အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာ online training ရပြီးကြိုဆိုပါရစေကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ကွန်ပျူတာအခြေခံအသုံးပြုနည်းအပိုင်း2သင်ခန်းစာကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကြရဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပြီးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့ဗီဒီယိုတင်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပြီးခေါင်းလောင်းလေးကိုလည်းအိပ်ပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်။ Okay အဲ့ဆိုကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါနော်ဒီမှာဆိုလို့ရှိရင်ဒီဗီဒီယိုအပိုင်းမှာဒုတိယအပိုင်းမှာကျတော့ကျွန်တော်တို့ကဒီ desktop ပေါ်မှာကျွန်တော်တို့ right click ထောက်လိုက်တဲ့အခါကျရင်ပေါ်လာတဲ့ဒီပေါက်ကလေးပေါ့နော်အဲ့ဒီထဲမှာပါဝင်တဲ့အကြောင်းအရာတွေကိုအားလုံးကိုကျွန်တော်တို့ကအနုသိသင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က desktop ပေါ်မှာပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ဒါလေးကို right click ထောက်ပြီးတော့ကျွန်တော်တို့လုပ်တာဒီနေရာ refresh ဆိုတဲ့အားလေးကိုကျွန်တော်တို့ကအသုံးပြုတာဖြစ်ပါတယ်အဲ့ဒါလေးကကျတော့ဘယ်လိုလုပ်လဲဆိုတော့လောလောဆယ်မှာကျွန်တော်တို့ရဲ့ဒီကွန်ပျူတာထဲမှာလုံဆောင်ချက်တွေပေါ့နော်လုံဆောင်ချက်တွေက file တွေတချို့ကမလိုအပ်တဲ့ file တွေအမိုက်တွေရှိတယ်အဲ့ဒါကိုကျွန်တော်တို့ကရှင်းထုတ်ပလိုက်တဲ့သဘောပေါ့နော်တကယ်လို့ဒီမှာကွန်ပျူတာကိုစပြီးဖွင့်ခါသားဆိုလို့ရှိရင်ကျွန်တော်ကဒီနေရာမှာ right click ကလေးကိုထောက်ပြီးတော့ refresh လုပ်ပေးတယ်အဲ့လိုလုပ်ပေးခြင်းအပြင်ကွန်ပျူတာပို့ပြီးတော့ကျွန်တော်တို့တွတ်စီမှာဖြစ်ပါတယ်လုံဆောင်ချက်တွေပို့ပြီးတော့တွတ်စီတယ်ပေါ့နော်စပြီးတော့ကွန်ပျူတာ Windows စတက်လာတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကသူက file တွေကိုပြင်ဆင်ရတာရှိတယ် set ထဲမှာပေါ့နော်သူကဒီလုံးလုံးနိုင်ဖို့အတွက်ချက်ချင်းကြီးသူမလုံးနိုင်သေးဘူးဖြစ်ပါတယ်လုံးလုံးဖို့အတွက်ကြာသူကချက်ချင်း ready မဖြစ်ဘူးပေါ့ဗျာနော်အဲ့ဒီကကြာလို့ရှိရင်ကျွန်တော်တို့ကဘာတွေလုပ်ပေးဖို့လိုလဲဆိုတော့ဒီ set ကလေးနောက်ထဲမှာရှိတဲ့ကျွန်တော်တို့အမိုက်တွေဘာတွေရှင်းတော့အောင် reflect ကိုလုပ်ပြရမှာဖြစ်ပါတယ်ဒါလို့ကျွန်တော်တို့ကဒီမှာ right click ထောက်ပြီးတော့ reflect ကိုမလုပ်ချင်ဘူးဆိုလို့ရှိရင် keyboard ကပြီးတော့ကျွန်တော်တို့က F5 key ကိုနှိပ်ပြီးတော့လည်းဒီလိုမျိုး reflect လုပ်ပေးလို့ရမှာဖြစ်ပါတယ်ဒီ icon လေးတွေကိုကြည့်ပေါ့နော်ကျွန်တော်ဒါဆိုကျွန်တော် F5 key ကိုနှိပ်နေတာဖြစ်ပါတယ်F5 key ကိုနှိပ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီနေရာမှာဖိတ်တော့flat ဆိုပြီးတော့ဒီလိုမျိုးကျွန်တော် flat ကလေးတွေ demo လုပ်လို့ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော် F5 key ကိုနှိပ်တာเนาะအဲ့ဒါကလည်းကျွန်တော်တို့ computer laptop တွေကိုသုံးနေဆိုလို့ရှိရင် laptop မှာပါတဲ့ F5 key ကပုံမှန်အပြင် laptop တိုင်းမှာမရဘူးတချို့ဒီအမျိုးမျိုးရှိတယ်ပေါ့ laptop brand တွေပေါ်မှာဟိုတီးပြီးတော့တချို့ laptop တွေမှာကျတော့ကျွန်တော်တို့ကဒါဒီ number F5 key အများသောအားဖြင့်ကျွန်တော်တို့က link တင်တဲ့နေရာမှာလုပ်တာများတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတစ်ခုနဲ့တစ်ခုလည်းမတူဘူးဒါကြောင့်မလို့သေချာတာတစ်ခုကတော့ကျွန်တော်တို့ external keyboard ကြီးကိုသုံးနေဆိုလို့ရှိရင်တော့ F5 key ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့အခုလုပ်တဲ့ refresh လုပ်တဲ့မျိုးကိုရောက်သွားမှာဖြစ်ပါတယ်ဒီလို refresh လုပ်သလိုဖြစ်သွားမှာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီပေါ် view ကိုပြန်ပြီးတော့ပြောကြရအောင်အဲ့တော့ဒါကကျတော့ဒါ Windows 11ရဲ့ view ပေါ့နော် Windows 11ရဲ့ view ကိုလည်းကျွန်တော်တို့က Windows 10ပုံစံမျိုး view ကိုကြည့်ကျင်တယ်ဆိုလည်းကြည့်လို့ရတာရှိပါတယ်လောလောဆယ်မှာတော့ကျွန်တော်တို့ Windows 11 view ကိုအနည်းဆုံးကြည့်ရအောင်ဒီမှာဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ view ရဲ့အထဲမှာ view ဆိုလို့ရှိရင်ကျွန်တော်ဒီဘေးနားမှာဒီမှာ source ဆိုလို့ရှိရင်လည်းမြားလေးတွေပါတယ် new ဆိုလည်းမြားလေးတွေပါတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ view ဆိုတာကလောလောဆယ်မှာဒီမှာမြင်တွေ့နေရတဲ့ icon လေးတွေကိုကျွန်တော်တို့ကဘယ်လိုလုပ်ချင်လဲ desktop ပေါ်မှာရှိတဲ့ဒီ shortcut icon လေးတွေပေါ့နော်အဲ့ဒါလေးတွေကလောလောဆယ်မှာကျွန်တော်တို့ထားတာဒီမှာ small size ကိုကျွန်တော်ရွေးထားတာဖြစ်ပါတယ်ဒီနေရာမှာအဆက်ကလေးပေါ်နေနော်ဒီမှာ shortcut key တွေပေါ်လာတာ control shift number 4ဆိုတာကကျတော့ဒါ Windows 11မှာပေါ်လာတာ Windows 10တို့ Windows 7တို့မှာအဲ့ဒါမပါဘူးเนาะဒါလေးကိုကျွန်တော်တို့ကနှိပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်က small icon ထားချင်တယ်ဆိုရင် control ရဲ့ရှေ့ရဲ့ number 4ကိုနှိပ်လို့ရှိရင်ရမှာဖြစ်ပါတယ်ဒါလို့အလား icon ကိုကြည့်ပါเนาะ icon အကြီးကြီးထားချင်တယ်ဆိုရင်တော့ control shift number 2 medium ဆို control shift number 3အသေးလေးဆိုရင်ကျွန်တော် control shift number 4ကိုထားလို့ရမှာဖြစ်ပါတယ်ဒါ shortcut key သုံးခြင်းပေါ့ဗျာเนาะဒါလို့ shortcut key ကိုမနေဘူးကျွန်တော်တို့ mouse နဲ့ပဲအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဒီဟာကို icon ကိုတိတိလေးဒါပုံမှန်အပြင်တော့ဒီ site ကလေးကကွန်ပျူတာအများစုမှာသုံးတာပါเนาะ small site ကိုသုံးကြတာများတယ်ဒါလို့အကြီးကြီးထားခြင်းတယ်ဆိုရင်ကျွန်တော်ကဒီနေရာမှာ large icon ကိုသွားထားလိုက်ဒါဆိုရင်ကျွန်တော်ကဒီ shortcut icon ကြီးတွေကအကြီးကြီးတွေဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကပြန်ပြီးတော့ media နေရာမှာထားခြင်းတယ်ဆိုရင်တော့ကျွန်တော်ဒီနေရာမှာ media icon ထားလိုက်လို့ရှိရင်ဒါနည်းနည်းသေးသွားတယ်ပေါ့ဗျာเนาะသေးသွားတယ်ဆိုရင်မှနည်းနည်းကြီးကြီးလေးတော့မြင်ရသေးတယ်အဲ့တဲ့ပုံမှန်အပြင်ကျွန်တော်တို့အသေးထားခြင်းတယ်ဆိုရင်တော့ small icon ကိုထားလိုက်ဒါလေးကပုံမှန် size ကလေးသေးသေးလေးပေါ့เนาะဒါလေးကဒီနေထားလေးကကျွန်တော်တို့သုံးရတာလူကြိုက်များတယ်အသုံးများတယ်ပေါ့เนาะကျွန်တော်လည်းဒီ size လေး small size ကလေးပဲထားရတာဖြစ်ပါတယ်โอเคအဲ့ဆိုကျွန်တော်နောက်တစ်ခုကိုဆက်ပြီးတော့ကြည့်ကြည့်ကြအောင်ဒီမှာ source ဆိုတဲ့အပိုင်းပေါ့เนาะဒါကိုဒီမှာကြံသေးတယ်ကျွန်တော်တို့က view ထဲမှာကြံသေးတယ်เนาะဒီမှာကျတော့ကျွန်တော်တို့က auto align icon เนาะဒါတွေကဘယ်လိုလုပ်ထားတာလဲလို့ဆိုတော့ကျွန်တော်တို့ကဒီ auto align icon ဆိုတဲ့နေရာမှာချက်ကမအခုလိုမျိုးပေးထားမယ်ဆိုရင်ဒီ icon တွေကိုကျွန်တော်တို့ကရွှေ့ထုတ်လို့မရဘူးဒီလိုမျိုးသွားပြီးတော့ဘေးသွားဆွဲလို့မရဘူးကျွန်တော်တို့ဒီထဲမှာဒီတစ်ခုနဲ့တစ်ခုတော့ရွှေ့လို့ရတယ်เนาะ icon ရွှေ့တယ်ဆိုတဲ့နေရာမှာလည်းကျွန်တော်ပြောအောင်မယ်ဒီနေရာမှာကျွန်တော်တို့ကအခုဒီ PowerPoint ဆိုတဲ့ဟာကိုကျွန်တော်တို့က Excel ရဲ့အပေါ်မှာထားခြင်းတယ်ဆိုရင်ဒီလို mouse ကလေးနဲ့ဖိပြီးတော့ဆွဲသွားလို့ရတယ်ဒီလိုမျိုးမြင်းချောင်းအဖြူလေးပေါ်လာပြီးဆိုလွတ်ပေးလိုက်လို့ရှိရင်ကျွန်တော်တို့က PowerPoint ကပေါ်ရောက်ပြီးတော့ Excel ကအကူရောက်တော့မှာဖြစ်ပါတယ်
ဒီနေရာမှာကိုပါကိုစီကျင်သလို icon လေးတွေစီလို့ရတယ်နော်ဒါဆိုကျွန်တော်အိတ်သေးအောက်ကိုလာပြန်ထားမယ်ဆိုရင်ဒီလိုမျိုးနှိပ်လိုက်တာနဲ့အိတ်သေးအောက်ကိုရောက်သွားမှာဖြစ်ပါတယ်ဒါလို့ Microsoft Word ကိုပေါ်ပြန်တင်ခြင်းလဲဆိုရင်ကျွန်တော်ဒီနေရာမှာအစွဲအောင်နာလေးကိုကျွန်တော်တို့က software icon လေးကိုထားမယ်ပြီးရင်အခုလိုအဖြူတန်းလေးပေါ်ပြီဆိုရင်လွှတ်ပေးလိုက်ဒါဆိုရင် Microsoft Word ကကျွန်တော်တို့အပေါ်ကိုရောက်သွားမှာဖြစ်ပါတယ်အိတ်သေး or PowerPoint ဆိုပြီးအခုလိုမျိုးအစဉ်တိုင်းဖြစ်သွားမှာဖြစ်ပါတယ်အဲဒီကကျတော့ကျွန်တော်တို့ကဒီနေရာမှာဘယ်လိုတွေလုပ်လို့ရသေးလဲဆို right click ထောက်လိုက်ပြီးတော့ဒီမှာဆိုရင် auto align icon ဒီမှာအမှန်ကြီးချက်ထားတဲ့အခါကျတော့ကျွန်တော်တို့ကထားခြင်းတဲ့နေရာထားလို့မရအောင်ဒီတိုင်းပဲကျွန်တော်တို့ကအတန်းလိုက်ဒီတိုင်းပဲကိုပါအခုလိုမျိုးလိုက်ပြီးတော့ပဲစီလို့ရမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့က software icon တွေကိုထားခြင်းတဲ့နေရာမှာရွေးထားခြင်းနဲ့ဆိုရင်ဒီမှာ auto array icon ဆိုတဲ့နေရာမှာကျွန်တော်တို့ကအမှန်ကြီးဖြုတ်ထားရမှာဖြစ်ပါတယ်ဒါကိုအမှန်ကြီးဖြုတ်လိုက်တဲ့ဆိုရင်ကျွန်တော်ဒီမှာထားခြင်းတဲ့နေရာကိုဆွဲထားလို့ရတယ် icon တွေဘယ်နေရာမှာပဲထားတာ desktop ပေါ်မှာကိုထားခြင်းတဲ့နေရာကိုရွေးထားလို့ရမှာဖြစ်ပါတယ်โอเคအဲဒီတစ်ခါကျတော့နောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာ view တဲ့မှာဆိုလို့ရှိရင်align icon to guide ဆိုတာရှိသေးတယ်เนาะဒါကကျတော့ဒီမှာဘယ်လိုလုပ်ထားသလဲလို့ဆိုလို့ရှိရင်လောလောဆယ်ဆယ်မှာကျွန်တော်တို့ကရွှေ့ကျင်တဲ့နေရာတော့ရွှေ့လို့ရတာမှန်တယ်ဒါပေမဲ့ဒီဟာကကျတော့ဒီပုံစံကကျတော့သူကလုံးဝစနစ်တကျဖြစ်တယ်ပေါ့เนาะသူ scale နဲ့သူကလည်းသူအကွာအဝေးကစနစ်တကျပဲဒီလိုတစ်ခုကကျတော့ကျွန်တော်ဒီနေရာမှာ view တက်ရပြီးတော့ဒီမှာဆိုလို့ရှိရင်ကျွန်တော် align icon guide to guide ဆိုတော့ပေါ့เนาะဒီမှာအမှန်ကြီးရှိနေတဲ့အခါကျလို့ရှိရင်သူက scale ကတန်းနေရဒီဟာနဲ့တူတူထားခြင်းနဲ့ဆိုတော့ဒီ scale တိုင်းပဲကျွန်တော်တို့ထားလို့ရမယ်เนาะဒီမှာဆိုလို့ရှိရင်ကျွန်တော်ကပုံနှစ်ခုကိုဒီလိုမျိုးအပေါ်နဲ့အောက်နဲ့ထပ်ထားလို့မရအောင်ထပ်ထားလို့မရဘူးဆိုတော့ဒီလိုမျိုးတစ်စောင်းလေးထားလို့မရဘူးပြောတာเนาะအပေါ်နဲ့အောက်နဲ့ဆိုလဲအပေါ်နဲ့အောက်နဲ့တက်ရမယ်ဘေးဆိုလဲကျွန်တော်တို့ဒီလိုမျိုးတန်းနေရဒါနဲ့ဒီလိုဆိုလဲဒီလိုတက်ပြသွားထားလို့ရเนาะဒီလိုလေးနည်းနည်းလေးစောင့်ထားတာမျိုးတို့ဘာလို့အောက်ကိုနည်းနည်းချတာတော့လုပ်လို့မရဘူးအောက်မှာဆိုရင်အောက်မှာတက်တယ်အပေါ်ဆိုအပေါ်တက်တယ်ပေါ့ဗျာเนาะကိုထားခြင်းဆိုတော့အဲ့ဒီလိုပဲထားလို့ရမှာဖြစ်ပါတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီလိုမျိုးမလုပ်ထားဘဲနဲ့ကိုပါကိုထားခြင်းတယ်လို့မျိုးထားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ align icon to guide ဆိုတဲ့နေရာမှာအမှန်ကြီးဖြုတ်ထားလိုက်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာလေးမှာနည်းနည်းလေးစောင့်ထားလဲရထားခြင်းတယ်လို့ထားလို့ရဒီလိုမျိုးလေးဆင်ထားခြင်းတယ်ဆိုလဲဆင်ထားလို့ရမှာဖြစ်ပါကိုဘလိုခြင်းတဲ့ပုံစံမျိုးဘလိုခြင်းတယ်လို့ဆင်ခြင်းတယ်လို့စိတ်ကြိုက်ဆင်ပြီးတော့ထားလို့ရမှာဖြစ်ပါအဲ့ဒါကြတော့ကျွန်တော်ဒီနေရာမှာ auto align icon to guide ဆိုတာဖြစ်ပါโอเคအဲ့တော့ကျွန်တော်တို့သူ့ကိုပြန်ပြီးတော့ကျွန်တော်တို့အမှတ်ကျပေးလိုက်မယ်ဒါဆိုရင်သူကတက်တက်ပဲပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ဒီဘိုးကကျွန်တော်တို့က auto arrange icon ဆိုတာကိုသွားထားလိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့အစဉ်အတိုင်းပဲပုံမှန်တိုင်းသူပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ကပုံမှန်တိုင်းအစဉ်အတိုင်းကျွန်တော်တို့ထားသလိုမျိုးကျွန်တော်တို့ပုံမှန်တိုင်းတန်းပြီးတော့ဒီနေရာမှာရောက်သွားမှာဖြစ်ပါတယ်ဒါလို့ကျွန်တော်တို့ကဒီ icon တွေကိုမျက်နှာပြင်မှာရှုပ်တယ်ပေါ့နော်ဒီ desktop icon ကြီးမှာကျွန်တော်တို့ကမမြင်ချင်ဘူး desktop ကြီးမှာဒီလိုဓာတ်တွေကို shortcut တွေကိုမမြင်ချင်ဘူးအားလုံးဖြောက်ထားကြတယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ view tab တွေကိုသွားပြီးတော့အောက်ဆုံးကကျွန်တော်တို့ show desktop icon ဆိုတဲ့နေရာမှာအမှန်ကြီးဖြုတ်လိုက်ရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ဒီ desktop ပေါ်မှာဘာ icon မှမရှိတော့ဘူးပေါ့နော်။အဲ့တော့ computer explorer တို့ဘာလို့ဖွင့်ခြင်းဒီကသွားဖွင့်လို့ရတယ်။ဒါမှမဟုတ် shortcut key နဲ့ဖွင့်ခြင်းလဲဆိုရင်တော့ကျွန်တော်တို့ window key နဲ့ e နဲ့ကိုတွဲနေလိုက်လို့ရှိရင်ဒါ window e ဆိုလို့ရှိရင် computer explorer ဒီကဟာဖွင့်လာမှာဖြစ်ပါတယ်။ဒါ shortcut key နဲ့ဖွင့်တာပေါ့ဗျာနော်။ shortcut key မသုံးဘူးဆိုရင်တော့ဒီကသွားနှိပ်ခြင်းလဲနှိပ်လို့ရမှာဖြစ်ပါတယ်။ဒါမှမဟုတ်ခုနပြောသလို chat software တွေပေါ့ကျွန်တော် Excel တွေဘာလို့ဖွင့်ခြင်းလဲဆိုဒီကသွားနှိပ်ပြီးတော့လဲဒီမှာ Excel တွေဘာရိုက်ရှာလို့ရတယ်ဒီမှာလဲဖွင့်လို့ရတယ်ပေါ့နော်ဒီထဲကမိသွားဖွင့်ခြင်းလဲဖွင့်လို့ရတယ်ဒါကကျွန်တော် Windows 11ကိုသုံးပြနေတာနော်Windows 10လို့ပါအောင်နဲ့တော့တစ်ခုချင်းမှတူချင်းမှတူမှာပေါ့ဗျာနော်တစ်ခုနဲ့တစ်ခုတော့မတူဘူးဒါပေမဲ့လောလောဆယ်ဆယ်မှာတော့ဒါ2022မှာတော့ Windows 11ကလောလောဆယ်ဆယ်ဒါနောက်ဆုံးထွက်ထားတဲ့ Windows ပဲဖြစ်ပါတယ်နောက်2နှစ်3နှစ်နေလို့ရှိရင်တော့ဒီထက်နောက်ထပ်မြင့်လာတဲ့ Windows 12တို့ဘာလို့ထွက်လာအောင်ပါပေါ့နော်အဲ့ကြလို့ရှိရင်တော့ဒါတွေကကျွန်တော်တို့ဒီဗီဒီယိုလေးကတော်တော်အသုံးဝင်မှာဖြစ်ပါတယ်အဲ့ကြရင်တော့ဒါ Windows 11ကိုသုံးတဲ့သူတွေကဟာလာအနည်းဆုံး90%လောက်ကတော့ Windows 11ကိုသုံးတဲ့သူတွေရှိနေမှာဖြစ်ပါတယ်နောက်2နှစ်3နှစ်ဆိုရင်ပေါ့နော်အဲ့ကြရင်တော့ဒီဗီဒီယိုတွေကအားလုံးကိုပတ်တိဖြစ်နေမှာဖြစ်ပါတယ်အခုချိန်မှာတော့ကျွန်တော်တို့က Windows 11ကသုံးတဲ့သူကနည်းသေးတယ်များသောအားဖြင့် Windows 10ကအသုံးများနေတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ Windows 11ပဲဖြစ်စေ Windows 10ပဲဖြစ်စေကိုကြိုက်တာသုံးလို့ရနော်လောလောဆယ်ဆယ်နောက်ပိုင်း2နှစ်3နှစ်ဆိုရင်တော့ဒါတွေကလုံးဝအဆင်ပြေပါဖြစ်ပါအဲ့တော့ပြန်ဖော်ခြင်းလဲဆိုရင်တော့ကျွန်တော်တို့က show desktop icon ဆိုတာကိုဒီနေရာမှာနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ကပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုမှာကျတော့ဒါအပိုင်း2ပေါ့နော်အပိုင်း2ကိုမှကျွန်တော်တို့ကဒီဘောကဟာလာ view ရဲ့ view အကြောင်းနဲ့ကျွန်တော်တို့ reflect နဲ့အကြောင်းပေါ့နော်ဒီနှစ်ခုကိုကျွန်တော်ပြောသွားတာဖြစ်ပါတယ်နောက်ဗီဒီယိုအပိုင်း3မှာတော့ကျွန်တော်တို့ကဒီဘက်က soft ပိုင်းနောက်ပြီးတော့ကျွန်တော်တို့ new နဲ့ဒီ display တို့ personalize တွေနောက်ပြီးတော့ကျွန်တော်တို့ show more option ဆိုတဲ့အပိုင်းတွေကျန်ရှိနေတဲ့အပိုင်းတွေကိုနောက်ဗီဒီယိုတွေမှာဆက်လက်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲသင်ပြကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုသစ်တွေကိုကြည့်ကြတယ်ဆိုရင်တော့ဘေးကချက်ပေးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ
ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39ကို88392129ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မီဒီဆင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်ခြင်းနဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page အမည်တစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye